နစ်ပြီးတော့ကွာအဲ့လိုမျိုးပြန်ထလာမယ်အချိန်မျိုးမှာဆိုလို့ရှိရင်အဲ့လိုမျိုးလေဘယ်လိုခေါ်မလဲဟိုကိုနဲ့မဆန့်ဘူးပဲပြောရမလားမသိဘူးအဲ့လိုပေါ့ပေါ့လာပေါ့နော်သူကြောက်စီကန်နဲ့ပူတယ်ကွဲတမလားလို့ငုတ်တုတ်ကြီးထိုင်တာဝိုင်းအဲ့ရဆိုလို့ရှိရင်ဒါပြတော့တာအပေါ်ပိုင်းလေးပဲပြလို့ပေါ့နော်တကယ်ဆိုလို့ရှိရင်ဝိုင်းရိုက်နေရတယ်ကွာလို့ဒူးထောက်ပြီးတော့ထိုင်နေရတာအဲ့ကြောက်စီကန်နဲ့မှာသင်မော်တက်တာဆိုလဲဝိုင်းမဲအဲ့လိုမျိုးဟိုဇောက်ထိုးဆင်းနေဆင်းနေဆိုလဲဝိုင်းမဲကိုအရက်ထက်နှစ်ပြန်သုံးပြန်လောက်မြင်နေစီမှာထားခဲ့တာပေါ့နော်သူတို့ထားခဲ့ပြီးတော့လဲအကုန်လုံးထွက်သွားကြတယ်ကွဲကိုတယောက်တည်းကြံခဲ့တော့အဲ့မှာဟိုနေရန်ပူမှာဆိုလို့ထီတော့ပေးထားပါတယ်ကွာထီလေးဆောင်ပြီးတော့အကြာကြီးဆောင်တယ်တဆင်းမှာဆိုလဲအရန်ပင်မဲလဝိုင်းငိုတော်ငိုရဲအဓိကတော့အဲ့မဲချိုရိုက်နေတော့ရှောက်မှုလှချင်စိတ်လည်းမရှိဘူးပေါ့နော်တူတူပါပဲအကုန်လုံးလေးဘာလို့ဆိုအဲ့လိုရိုက်နေတော့ကလည်းတောက်ရှောက်အဲ့လိုရွာတလေးပုံစံရိုက်ရတာဖြစ်တဲ့အခါကျတော့ပေါ့နော်ဟိုလိမ့်လဲဝိုင်းတော့အဲ့လိုနည်းနည်းပပပဲလိမ့်ရတယ်ပြီးတော့တနခါလိမ့်ရတာအများရဲ့အခါကျတော့ဟိုဒီမှာကျတော့လုံးဝဝိုင်းဆိုရင်အဲ့လိုအလှဆင်းကတော်တော်နေတယ်ပေါ့နော်ဆယ်ပုံလောက်ပဲရှိမယ်နဲ့တူတယ်အဲ့ခါကျတော့အဲ့လိုတရေဆင်းနေရများတော့ဒါပေမဲ့ကိုကတော့ပျော်နေရအဲ့လိုတရေမိတ်ကက်ကြီးလိမ့်ပြီးတော့အကုန်လုံးလိုက်ပြီးတော့လက်ပတ်ပြီးထောက်ရတာပျော်နေအခက်ကတော့အရန်ခက်ခဲပါတယ်ဟိုအရန်အေးရာတီဥဒူကြီးမှာဝိုင်းတော့အဲ့လိုမျိုးတွေဟိုရေကန်ထဲတွေဆင်းရတယ်ရေထဲတွေမှာတောက်လျှောက်နေရတယ်ဆိုတော့အရန်ပင်မန်းနေပြီးတော့တဖွဲ့သားလုံးပဲပေါ့နော်ဝိုင်းတို့ဆိုရင်ဝိုင်းတို့တရေဆင်းဖြစ်တဲ့အခါမှာဝိုင်းသစ်ပင်မော်တက်လို့ရှိရင်ဒီနောက်က crew တဖွဲ့လုံးရောပေါ့နော်ဒီကင်မရာတွေဘာတွေအစအကုန်လုံးသူတို့လိုက်တက်ရတယ်ဝိုင်းရေထဲဆင်းရင်အကုန်လုံးရေထဲလိုက်ဆင်းရတယ်ပေါ့နော်အကုန်လုံးမွေးလာတူတူပဲเนาะသူတို့လည်းအလိုရေးဆင်းနေပါတယ်ပေါ့เนาะအဲ့လိုဝိုင်းတို့ရေးထဲမှာဆင်းရပြီဆိုလို့ရှင်ဟိုတစ်ဖွဲ့လုံးအကုန်လုံးလောက်ရတာပေါ့เนาะအဲ့ခါကျတော့ဝိုင်းနေမဟုတ်ပါဘူးအကုန်လုံးလည်းပင်မန်းနေပြီးတော့ဟိုဒီကားထဲမှာဆိုရင်ပေါ့เนาะအကုန်လုံးပါဝင်နေတယောက်ချင်းစီပေါ့เนาะဝိုင်းတို့ကအခုကပြောရရင်နှစ်ပိုင်းတစ်ဆက်လို့ဖြစ်နေတဲ့ခါကျတော့တချွတ်တိတ်နားမလဲကြဘူးပေါ့เนาะအဲ့လိုဟိုဘယ်ရောက်သွားရလဲအစာပိုင်းမှာပါခဲ့တဲ့သူတွေဘယ်ရောက်သွားရလဲဘာညာဆိုဝိုင်းတို့ကဒီရွာကြီးထဲမှာဖြစ်ပျက်နေရဲ့အဲ့လိုအကြောင်းအရာလေးမတူဘူးပေါ့เนาะအဲ့လိုတယောက်ချင်းစီတယောက်ချင်းစီရဲ့အကြောင်းအရာလေးဒီတစ်ပိုင်းပြီးဝိုင်းကသူကပြီးသွားပြီကွာအဲ့လိုမျိုးဝိုင်းတို့ကတော့ဒါတော့ချောက်ရှိနေမှာပေါ့เนาะအဲ့လိုကနှစ်ပိုင်းတစ်ဆက်ပုံစံပါနော်အဲ့လိုပဲသူ့ပြန်လာနေသူ့ပုံစံတော်တော်လေးနဲ့ကြာဆက်ဆက်မှုရှိရလားဟင်ကျော်တယ်နဲ့မဲ့ကြာဆက်ဆက်မှုရှိရလားရှိကျင်တာသူကမရှိဘူးရှိကျင်တာနော်ဘာရနှစ်ခါခြောက်တာနော်ဒါညားကြလို့ရှိရင်ပေါ့နော်ဒါဟိုပြိတ္တကိုဒါပြောပြပေးရခွဲတည်ရမလားတနေကုန်ကိုကလိမ့်လာရလေဝိုင်းဆိုရင်အဲ့လိုမျိုးအဲ့မိတ်ကလိမ့်မို့ဟိုနောက်ကျရင်တင်ပေးမယ်အဲ့လိုလေမိတ်ကမလိမ့်ခင်ပြင်ဆင်ရတာ3နာရီလောက်ကြာတယ်အဲ့ဒါလိမ့်မို့အတွက်ကိုအဲ့လိုဟိုကသူကဟိုတဆင့်ချင်းတဆင့်ချင်းလိမ့်ရတာဖြစ်တဲ့အခါကျတော့2နာရီ3နာရီလောက်ကြာတယ်ပြီးွားလို့ရှိရင်လည်းမပြီးဘူးရိုက်ဆရာရှေ့ရိုက်ပြီးပြန်လာပြီးပြီဆိုလေအကုန်လုံးကဟိုတည်ရမလားဟိုပုံမှန်မိတ်ကဆိုရင်မိတ်ကလေးဖြတ်ပြီးတော့အိတ်လိုက်အောင်မယ်မပြီးဘူးအဲ့အကုန်လုံးတလွာချင်းပြန်ဖြတ်ရတာလေနောက်ထပ်2နာရီ3နာရီလောက်ထပ်ကြာတယ်အဲ့တော့အဲ့ဒါနဲ့တန်အောင်တော့ညပိုင်းကြာလို့ရှိရင်6မယ်လေပုံလေးတင်ပြီးရောညစပုံတက်လာညစပုံတက်ပြီးတက်လာပြီနော်ပထမတိုင်းအဲရေကန်နဲ့အစင်းနေကြတော့ဗောနော်များတော့အဖြစ်ရဝိုင်းတော့ဟိုကန်ကြီးမှာရိုက်တာရှိရဲ့ပြီးရင်ဒါဟိုဟာဗောနော်အဲ့ဟိုနယ်ဘက်ဒီမှာဆိုလို့ရှင်အဲ့ဒါဟိုကြောက်စီကန်ကြီးဗောနော်ရေချိုးတဲ့ကန်ဗောနော်အဲ့ကန်ထဲမှာအဲ့လိုမျိုးဝိုင်းပေါ်လာတဲ့ဟာမျိုးရိုက်တဲ့ခါကြတော့ဗောနော်အဓိကကတော့လေဟိုအမှန်တမ်းပြောကန်ကလေအဲ့လိုဘယ်လိုပြောရမလဲရေကန်ရေကူးရေကန်မဟုတ်တဲ့ခါကြတော့ဘယ်လိုပြောရမလဲအဲ့ကြောက်စီကန်ထဲမှာဟိုနစ်ပြီးရောကွာအဲ့လိုမျိုးပြန်ထလာမယ်အချိန်မျိုးမှာဆိုလို့ရှင်အဲ့လိုမျိုးလေဘယ်လိုခေါ်မလဲဟိုကိုနဲ့မဆန့်ဘူးပဲပြောရမလားမသိဘူးအဲ့လိုပေါ့ပေါ့လာပေါ့နော်သူကြောက်စီကန်နဲ့ပူတယ်ကွဲတမလားလို့ငုတ်တုတ်ကြီးထိုင်တာဝိုင်းအဲ့ရဆိုလို့ရှင်ဒါပြတော့တာအပေါ်ပိုင်းလေးပဲပြလို့ပေါ့နော်တကယ်ဆိုလို့ရှင်ဝိုင်းရိုက်နေရတယ်ကွာလို့ဒူးထောက်ပြီးတော့ထိုင်နေရတာအဲ့ကြောက်စီကန်နဲ့မှာအဲ့တော့အဲ့လိုဒူးထောက်ပြီးတော့ခြေထောက်ကြီးကားပြီးတော့အဲ့လိုမျိုးနေရတာဖြစ်တဲ့အခါကျတော့ပေါ့နော်နည်းတော့ခက်ခဲပေါ့နော်ပြီးတော့အဲ့လိုဟိုအပိုင်း7ပေါ့နော်အဲ့ဒီမှာဆိုလို့ရှင်လည်းအဲ့လိုပဲသူကရေတယ်မဟုတ်တော့ဘူးကွာအဲ့ထဲမှာအဲ့လိုမျိုးတွေးရေပေါ့တွေးရေဆိုတဲ့အခါကျတော့သူကအဲ့လိုမျိုးသူတို့နည်းနည်းအဲ့လိုလှုပ်ထားတဲ့အဲ့လိုမျိုးဆေးရေတွေရောပါတာပေါ့နော်အဲ့ထဲမှာဆိုရင်ဝိုင်းမျက်ကပ်မှန်လဲပါတယ်အဲ့လိုစီလီကွန်အဖက်တွေလည်းပါတော်တော်ဒုက္ခရောက်တာပေါ့နော်တယောက်တည်းတိုင်ပတ်ပြီးတော့အဲ့လိုမျိုးအဲ့မှာဟိုတင်ထားတဲ့ဗီဒီယိုတွေမှာဆိုတွေ့ပါလိမ့်မယ်ဟိုစိတ်တုံနေရတကယ်တော့ကျွန်တော်ဆိုမျိုးစုံလုံနေရတော့လေမချောက်ချင်တော့အဲ့လိုဖြစ်တော့အဲ့အဓိကတော့အဲ့လိုမျက်ကပ်မှန်လဲတက်ထားရတယ်ပြီးတော့ရေတဲကိုလည်းငုံရတဲ့ခါကြတော့ပေါ့နော်အဲ့လိုစိုးရင်တာပေါ့နော်အဲ့လိုမျက်ကပ်မှန်ဟိုကျွတ်သွားမှလဲစိုးရင်လည်းပြီးတော့အဲ့လိုမျက်လုံးနဲ့မျက်ကပ်မှန်တွေကရိုးရိုးရေထည့်ရင်တော့မှပဲဝိုင်းတို့ဟိုမလွယ်ဘူးပေါ့နော်အဲ့ခါကျတော့အဲ့လိုမျက်လုံးတစ်ခုခုဝိုင်းအရင်တော့ကလည်းမျက်လုံးကဖြစ်ဖူးတဲ့ခါကျအဲ့လိုဖြစ်မှလဲစိုးရင်တာပေါ့နော်ကျောက်စီထဲမှာကီဝင်လို့အဓိကတော့အဲ့မျက်ကပ်မှန်နဲ့ဒီရေနဲ့ကြားထဲမှာကွာအဲ့လိုမျက်ကပ်မှန်အဲ့လိုမျိုးအမှန်တမ်းဟိုမျက်လုံးခန်းသွားပါတော့မျက်ရည်ခန်းသွားပြီးတော့မျက်ကပ်မှန်ထုတ်လို့မရတော့အဲ့စမှာဟိုပထမတစ်ကပ်ရိုက်ပြီးတဲ့အချိန်မှာအဲ့လိုမျက်ကပ်မှန်ဘလို့မထုတ်လို့မရတော့အဲ့လိုမျက်စင်းတွေပြန်ထည့်ပြီးတော့ဟိုပါပေါ့နော်မျက်လုံးပြန်လှုပ်ရှားကြည့်ရပါတော့အဲ့လိုမျိုးဟိုမရတော့တာလားဘလို့လားမသိဘူးအဲ့လိုဖြစ်သေးရပါတော့အဲ့ကြောင့်နည်းနည်းဟိုငိုသွားပါတော့စိတ်ကောက်သွားအချောက်ခံမှကြောက်လိုက်ဝိုင်းရတော့အဲ့လိုပါတော့အပြင်မှာဝိုင်းကငိုရဲတရေသိမ့်မကြောက်တတ်ဘူးပေါ့နော်မကြောက်တတ်တဲ့အခါကျတော့အဲ့လိုမျိုးဟိုတရေဟို၆တဲ့ဟာရိုက်လို့ရှိရင်ပေါ့နော်အဲ့လိုကြောက်ပါမလားဆိုတော့စိတ်ပူတာအမှန်တိုင်းပြောရလို့ရှိရင်ဘာလို့လဲဆိုတော့ကိုကိုရဲကတရေကိုမြင်ဘူးလို့တော့မဟုတ်ဘူးမမြင်ဘူးပဲနဲ့ကိုမကြောက်တတ်ဘူးဝိုင်းကအဲ့တော့ခါကျတော့ငါလုံးတဲ့တရေကိုသူတို့ကြောက်ပါမလားပေါ့နော်အဲ့ဆိုရင်စိတ်တော့ရှိရဲဒါပေမဲ့ဟိုမြင်တဲ့အတိုင်းပဲပေါ့နော်ဒီ SF makeup တွေကလည်းအခုဆိုရင်တော်တော်ကောင်းလာပြီပေါ့နော်အဲ့လိုမျိုးဆိုတော့ဒါပရိသတ်တွေကလည်းလက်ခံလာတယ်ပေါ့နော်အဲ့တော့ဝိုင်းလည်းအဲ့လောက်ထူထူတအားကြီးလှုပ်เสียမလို့ပဲနဲ့ပေါ့နော်ဟိုတရေ၆တာပြင်ပြန်သွားတယ်လို့ပြောလို့ရပါတယ်ကြည့်ကြည့်ကြပါရအရင်ကောင်းတယ်ဘာလို့လဲဆိုတော့
သူမချီကျူးလို့လည်းမရဘူးဘယ်တော့မှရှိနေရောအဝိုင်းတအားပင်ပန်းတာရိုက်နေတဲ့အချိန်မှာလည်းတအားတည်တယ်လေသူတအားပင်ပန်းတာလည်းတည်တဲ့အတွက်ဟိုအခုလိုမျိုးလေးဟိုပရိသတ်တွေဟိုချီကျူးကြတယ်ဖာမီအားပေးကြတဲ့အတွက်အရင်လောက်ဝမ်းသာတယ်ဗျာချီကျူးတယ်မဟုတ်ဘူးကျွန်တော်နော်မတနာပါဘူးဘာဖြစ်လဲဆိုတော့ तू မကိုမရွေးချယ်အားပြိတက်ကိုပြောရလို့ရှိရင်ပေါ့နော်ဟိုအစစ်မှန်နေပဲပေးချင်တာဝိုင်းဆိုလို့ရှိရင်လူစားထိုးတဲ့ဆင်တွေပါတယ်ဒါပေမဲ့လူစားထိုးသည်အဲရေကန်ထဲမှာဆင်နေ20 30လောက်ပဲပေါ့နော်အဲ့ဒါကလည်းမနှက်ဖြန်တစ်ပတ်ခါမှဝိုင်းလုံးက heavy ဆင်တွေရရတော့မှဖြစ်တဲ့အတွက်ကြောင့်မလို့ဘလို့မှမလုံနိုင်တဲ့အခါမျိုးမှာပဲလူစားထိုးတာပေါ့နော်ကျန်တဲ့ဟာတွေအကုန်လုံးကဟိုဝိုင်းကိုယ်တိုင်ပဲတယောက်ဆောင်တယ်လို့အပင်မော်တက်တာဆိုလဲဝိုင်းမဲအဲ့လိုမျိုးဟိုဇောက်ထိုးဆင်တဲ့ဆင်တွေဆိုလဲဝိုင်းမဲအဲ့လိုမျိုးအပင်မော်တကယ်တက်တယ်တကယ်အဲ့လိုဇောက်ထိုးဆင်အကုန်လုံးရတာပေါ့နော်အဲ့လိုမျိုးဟိုအမှန်တမ်းပြောရင်အခုခေတ်ကပြိတက်တွေကလည်းအကုန်လုံးတိလာပြီကွာဝိုင်းတို့အဲ့လိုမျိုးဟိုနည်းနည်းလေးအဲ့လိုမျိုးဟိုဘလို့လောက်တယ်ဘလို့အစာပြိတက်အကုန်လုံးကတိလာပြီဖြစ်တဲ့အတွက်ကြောင့်မလို့အစ်စ်ပဲအမှန်တိုင်းပြောပေးချင်တာပေါ့နော်အဲ့ဒါကြောင့်မလို့ဝိုင်းတို့ကိုယ်တိုင်တကယ်အကုန်လုံးပေါ့နော်တကယ်စိတ်နစ်ပြီးတော့အကုန်လုံးတယောက်ဆောင်ထားရဲဒီကားလေးကိုပေါ့နော်ဟိုဝိုင်းတို့စူးစမ်းတက်လောက်လဲဒါအရာထင်တယ်ပြောလို့ရရပေါ့နော်ပြိတက်အကုန်လုံးကဒါအားပေးရတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ကျွန်တော်တက်လို့ပေါ့နော်ရှင်ဘယ်လိုဖြစ်တာပြောနေလို့လဲအဲ့မချက်6ရပြောနေအပင်မော်တော့ပြန်မစင်းတတ်တာ။အပင်မော်တော့မှလည်းတည်ရမလား။ကိုယ့်ထက်ကိုနှစ်ပြန်သုံးပြန်လောက်တက်ရရပေါ့နော်။ဟိုအမြင်ပဲတော်တော်မြင့်နေ။အပင်မော်အဲ့ပြီးတော့ကန်ပြီးမှ။ဟုတ်တယ်။အဲ့ကန်ပြီးကအပင်ဟုတ်တယ်။အဲ့ကကြတော့လေမနေ့ကအပင်မလေးတစ်ခါမှဟိုအပင်မတက်ဘူးပေါ့နော်။ဟိုတက်တာကလည်းအဲ့လောက်အမြင်ကြီးတစ်ခါမှမတက်ဘူး။အခုကမနေ့ကကိုယ့်အရက်ထက်နှစ်ပြန်သုံးပြန်လောက်မြင့်နေစီမှာထားခဲ့တာပေါ့နော်။သူတို့ထားခဲ့ပြီးတော့လေအကုန်လုံးထွက်သွားကြရယ်ကွာ။ကိုတယောက်ထဲကြံခဲ့တော့အမှဟိုနေရန်ပူမှဆိုလို့ထီတော့ပေးထားပါရယ်ကွာ။ထီလေးဆောင်ပြီးတော့အကြိုက်ဆောင်လို့ lighting ကိုဆောင်ရတဲ့ခါမျိုးじゃမကြပါဘူးဆိုနှစ်နာရီသုံးနာရီလောက်ကြာတယ်အဲ့လိုမျိုး။အဲ့လိုအမြင်ဟုတ်တယ်ပဲ။တိုင်ပြင်းသေးတယ်အဲ့လိုမျိုးရိုက်ကူးတင်းရင်တကယ်မပြန်လိုက်ကြဘူး။အဲ့လိုထားခဲ့ဖို့စိတ်ကူးကြသေးရယ်ပေါ့နော်။အဲ့လိုမျိုးဆိုတော့ကွာ။အဲ့လိုအရန်ပင်မန်းနေပေါ့နော်မနိုင်ပြောင်းဒါမဲ့လည်းပျော့နေရချောက်နေရရင်ပျော့နေရပေါ့နော်။မေချူကပြန်ကြောက်နေရတာอืมအကုန်လုံးကြပါရယ်အကုန်လုံးအဲ့လိုဟိုတဆင်းမှာဆိုလေအရန်ပင်မလွိုင်းငိုတော်ငိုရယ်အဲ့ဒါလည်းတင်ပေးမယ်နောက်ရကြရယ်ပေါ့ဘာလို့လဲဆိုတော့ဒီမိတ်ကကြီးเนี่ยအရန်နေနေရကွယ်မနဲ့မိုးလင်းကလေးကနေလိန်ထားလိုက်တာညာထိမပြီးဘူးညာထိမပြီးရပြန်နောက်နေညနောက်နေမနဲ့ထိရောက်သွားရောရောက်သွားတော့မခံနိုင်တော့ဘူးเนาะမနိုင်ပြောအဲ့ဟိုဆီလီကွန်အဖက်ကြီးကဒီလိုကတ်ထားပြီးရောအဲ့လိုအရန်ဆွဲထားတဲ့အခါမှာလေခေါင်းတွေပါကိုက်တယ်အဲ့လိုမျိုးဖြစ်တဲ့အခါကျငိုပါငိုရရမှာတရဲမိတ်ကနေထိုင်ငိုနေလို့လေအကုန်လုံးဝိုင်းချော်ရသေးရပေါ့เนาะအဲ့မျိုးလေးရှိပါတယ်လာလာမေးကြတယ်အဲ့လိုမေးချို့ဘယ်သူပတ်လာလဲပေါ့เนาะအတကယ်ချင်းနေအစားလာလာမေးတယ်အာကျွန်တော်ပြောပြလိုက်တာတော့ဘိုင်ထွန်းတာလို့ဦးလေးကအဲ့ဒါကအမေကမဟုတ်ကရောက်လာပြောနေတယ်အပြီးကမမေးတော့ဟိုကလလောင်းပြီးညနေဘယ်သူတက်တာဟုတ်တယ်အဲ့ဒါဖြေရှင်းရတယ်တစ်ချိန်လုံးလာမေးတယ်ဒါ29လား28 28တိရှိတယ်ညနေတဲ့29 28တိရှိတယ်အဲ့ဒါလေးပြီးအောင်ကြည့်ပါတော်မဟုတ်ရန်စိတ်ဝင်စားတော်လို့နေတိုင်းလာလာမေးတယ်ဘသူလဲမသိချင်နေပြီဦးမင်းတိဝိုင်းရတာရောသွားပြီလေဟုတ်တယ်အဲ့တော့ဖောက်ကြည့်ပါမထင်မှတ်ထားအောင်မထင်မှတ်အခုပြိတက်ပြောနေရတယ်လေမဟုတ်ဘဲနဲ့မထင်မှတ်ထားရတယ်လေထပ်ဖြစ်အောင်ပါဘောနော်အဲ့လိုမျိုးအဲ့တော့စောင့်ကြည့်ပေးပါဒီနေ့ကကျွန်တော်တို့ဒီ Chatrian မှာလုပ်တဲ့ wedding fair ပေါ့နော်အတိတ်ကဒီ finance တော့နေမေးခွန်းတော့ပေးထားတယ်ပေါ့နော်အရင်ကလည်းဒီအဲ့လို finance တော့ပွဲလေးတွေရှောက်ဖြစ်တော့ဒီလည်းပေါ့နေ finance တော့နေရလို့ဖွင့်ပွဲတွေဘာတွေကတော့အမအမြဲတမ်းဖိတ်နေကြဆိုတော့သွားဘူးတယ်ပေါ့နော်အခုကျတော့ဒီနေ့မှအားရဆိုရင်ပေါ့နော်ကိုကျော်တင်တဲ့ show လေးပေါ့နော်ရှောက်ပေးပါလားဆိုတာနဲ့အဲလာရှောက်ဖြစ်တာပါ